MPT Ooredoo Telenor mobile phone တွေ အသုံး ပြု သူတိုင်း single ဝယ် ယူတာ တွေ နဲ့ phone ငွေ ဖြည့် တာ တွေ အတွက် ဇွန် 1 ရက် က စပြီး အခွန် 900 ခန့် လုံး ပေး ဆောင် ရ မယ် လို့ ဆက်သွယ် ရေး ဝန်ကြီး ဌာန က မေ 18 ရက် နေ့ မှာ တရားဝင် ရှင်းလင်း ခဲ့ ပါတယ် mobile phone အသုံး ပြု သူတွေ ဘယ်လို အခွန် ဆောင် ရ မှာ လဲ license ရ operator တွေ နဲ့ ညှိနှိုင်း ချက် အရ single တန်ဖိုး ရဲ့ အခွန် 900 ခန့် လုံး ကို operator က အစိုးရ ကို ပေး သွား မှာ ဖြစ် ပြီး သုံးဆွဲ သူ ပြည် သူ တွေ စီက 900 ခန့် လုံး ကို တော့ ငွေ ဖြည့် ကတ် က နေ ကောက် ခံ သွား မှာ ဖြစ် တယ် လို့ ညွှန် ကြား ရေး မှု ချုပ် ဦးခမောင် တက်က ဆို ပါတယ် အဲ့တော့ဒီမှာကျွန်တော်တို့ကရှင်းကတ်တန်ဖိုးရဲ့ဝီကီကတ်တာဒီလိုရှိပါတယ်။ရှင်းကတ်တာကတော့ဒီအော်ပရေတာရဲ့ပိုက်ပါတဲ့နည်းနဲ့ဒီလိုဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဒီပစ္စည်းကောက်ခံတာဆက်ချောင်းတို့ကပိုက်ပါတဲ့ပစ္စည်းတော့ပေါ့။ပိုက်ပါတဲ့ပစ္စည်းတော့ပေါ့။ပိုက်ပါတဲ့ပစ္စည်းတော့ပေါ့။ဒီအရာကကျွန်တော်တို့စက်တွေနဲ့ရင်းချက်တဲ့ဒီပညာကိုတာနာနေတယ်။ကျွန
Akon ubre ya, won samu don swede na ingan dara akon bisang ya mapchitalu, so ya gale benayi lu echajang, akon kaudari, license jing kaudari lu yara ba lu suduga, udan trauma. Akon kesane badabi, pizuri esoi mapozi jame, akon kaude sura, a jingrega kaukera chibi, kaukane nguiri gale, nangan oye budget he wendwa mapchite lu shimbiabari. Operator Gurale, Panayo and Gitanago, Taya Bea Mavalu Subarim. Yaga, Nene, a tree, Dumazuaji, a tree, Suyin, Mokuzi, Diga, Ribadon, Nasura, Nomidia, Kokibu, Shinja, Biame, Hipido, Alumna Shinjima, Takuma Salogamu, Hong Kong, Kokera, the Rokoka Econia, Balu, Nimanang, Pana, you need an hour, the Ajapin Winbara. ကျွန်တော်တို့တွင်းလာတယ်ဒါရိုက်ကျွန်တော်တို့ဝန်ကြီးဌာနနေတွင်းပြရတာလည်းမဟုတ်ပါဘူးဒီ operator တွေနေတဲ့ဒီတိုင်းရိုက်တွင်းတာဖြစ်ပါတယ်အဲ့ဒီဟာလည်းတိုင်းရိုက်ဟိုကဝင်သွားတာဖြစ်ပါတယ်ဒါကိုညှောက်ပြီးတော့ဘယ်လိုခွဲပြီးတော့တုံးကြတယ်လဲဆိုတာကကျွန်တော်တို့လည်းဆုံးဖြတ်တာမဟုတ်ဘာသာကိုဝန်ကြီးဌာနတစ်ခုလည်းဆုံးဖြတ်တာမဟုတ်ပါဘူးနိုင်ငံတော်ရဲ့လိုအပ်ချက်တွေပေါ
တွေနဲ့အတော်လေးညှိနှိုင်းခဲ့ရတယ်လို့လည်းပြောပါတယ်